ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကုလဆိုးရေးရေးသားတဲ့ကုလလုံခြုံရေးကောင်စီဆွေးနွေးမှုများဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ဧပြီ4ရက်နေ့ကကုလလုံခြုံရေးကောင်စီရဲ့မြန်မာရေးနဲ့ပတ်သက်လို့ရှာရှာပါပါကျင်းပခဲ့တဲ့တကားဖွင့်ဆွေးနွေးပွဲကြောင့်ပြောဆိုသူများကိုအများပြည်သူသိခွင့်ရခဲ့ကြပါတယ်။ထို့ထက်မှအမေရိကန်ပြည်ထောင်စုမှမြန်မာနိုင်ငံတကာနဲ့အထူးသဖြင့်အင်ဒိုပစိဖိတ်ဒေသလုံခြုံရေးကိုတိုးပြီးချိမ့်ချောက်လာနေတယ်လို့ပထမဦးဆုံးအကြိမ်ထုတ်ဖော်အသိပေးလာခဲ့ပါတယ်။ကုလဆိုင်ရာအမေရိကန်တန်မတ်နဲ့နိုင်ငံရေးရာအထူးကိုယ်စားလှယ်ရောဘတ်ဝူးဖ်မှမြန်မာဟာကမ္ဘာမှာအများဆုံးဘိန်းစိုက်ပျိုးထွက်ရှိရာနိုင်ငံဖြတ်ကျော်ရာဇဝတ်မှုများရဲ့ဗဟုအချက်ချာနဲ့ပြည်ပနိုင်ငံများသို့ဒုက္ခသည်များရောက်အောင်မောင်းထုတ်နေတဲ့နိုင်ငံဖြစ်ကြောင်းကုန်ပုတ်များစွာထုတ်ဖို့ပြောဆိုသွားခဲ့ပါတယ်၎င်းမှာလက်ရှိဖြစ်ပွားနေတဲ့ပြိပခမှာကြီးရွာများကိုမိရှုဖျက်ဆီးခြင်းလူများကိုနှိပ်စက်ကလူပြုခြင်းခေါင်းဖြတ်တက်ဖြတ်ခြင်းအပါအဝင်အရက်ဆက်ဆုံးနီလန်းများတုံးပြီးကျူးလွန်နေမှုများဟာကြောက်မက်ဖွယ်ကောင်းလောက်အောင်ကြားသိနေရတယ်လို့ဆိုပါတယ်ကုလသမဂ္ဂနိုင်ငံရေးရာလက်ထောက်အတွင်းရေးမှူးချုပ်ခါလက်ကာရရီမှလည်းအလားတူပြောဆိုသွားပြီးတော့ဆီယနာသိမ့်မိချိန်မှစပြီးနိုင်ငံအတွင်းအကြမ်းဖက်မှုများဟာရော့ကျသွားသည်ဟု၍မရှိဘဲတဏီတခြားမြင့်တက်လာနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့အပတ်အတွင်းရှုံးမဲမဲလာနေတဲ့စစ်တပ်ဟာအရသာပြစ်မှတ်များကိုလေကြောင်းမှတိုက်ခိုက်လာသဖြင့်ရခိုင်ကရင်နဲ့ကချင်ပြည်နယ်များမှာပြည်သူ32ဦးသေဆုံးသွားခဲ့ရတယ်လို့သတင်းများထွက်ပေါ်လာခြင်းလည်းဖြစ်ပါတယ်။မြို့သားညညရေးဆိုရမှနိုင်ငံတွင်းလက်ရှိရင်ဆိုင်နေရတဲ့အစာရေစာပြက်လက်မှုကံတောင်းကနေဖြစ်နေတဲ့ကျန်းမာရေးဆောင်ရှောက်မှုမြေမြုံမိုင်းများဒဏ်ခံနေရမှုအမဲလိုထိတ်တလန့်နေထိုင်လုပ်ကိုင်စားတောက်နေရမှုများနဲ့လူငယ်များကိုအတင်းကျပ်စစ်ထဲသွင်းွေမှုများအားအသေးစိတ်တင်ပြထားတဲ့အစီရင်ခံစာကိုလည်းလုံခြုံရေးကောင်စီကိုတင်သွင်းခဲ့ပါတယ်ဗြိတိရှ်တမန်ကြီးမစ္စစ်ဘာဘရာဝူးဖ်မှမိမိတို့အနေဖြင့်မြန်မာရေးကိုမိလျော့ထားတဲ့ပြဿနာမျိုးအဖြစ်မခံနိုင်ကြောင်းစစ်ကောင်စီကိုနိုင်ငံရေးရအေးအေးရမဲ့လုပ်ငန်းစဉ်များထွက်ပေါ်လာအောင်စီယုံလှုပ်ဆော်သွားမည်ဖြစ်ပြီးမြန်မာငြိမ်းချမ်းသာရာဖွင့်ပြိုးပြီးတော့အလုံးပါဝင်နိုင်မဲ့ပုံမူကောင်းမွန်တဲ့အနာဂတ်အတွက်အလုံးအသည့်တစ်ဖန်ဝိုင်းဝန်းကြိုးပမ်းပေးကြဖို့တောင်းဆိုကြောင်းပြောသွားခဲ့ပါတယ်။သူမရဲ့စကားသွားစကားအလာရာလက်ရှိအခြေအနေနဲ့မကိုက်ညီတော့တဲ့အချက်၅ချက်ကိုလက်မခံနိုင်တော့လို့ဆိုလိုခြင်းပင်ဖြစ်တယ်လို့ယူဆရပါတယ်။နေကြားတစ်ချောင်းရှိတိုင်းရင်သာဒေါ်လန်ကြီးအဖွဲ့များအားလက်နက်များပံပိုးပေးနေတဲ့တရုတ်မှ၎င်းတို့ဟာပြည်ထောင်များနဲ့အတူတိုက်ပွဲဝင်နေတဲ့ဒေါ်လန်ကြီးတပ်ဖွဲ့များကြားအခြေအနေကိုတည်ငြိမ်အောင်ထိမ့်သိမ့်ပေးနေကြောင်းနဲ့အာဆီယံရဲ့အချက်၅ချက်ကိုထောက်ခံကြဖို့တိုက်တွန်းသွားခဲ့ပါတယ်။တရုတ်ကလက်ရှိအခြေအနေအတိုင်းမိသူများဆက်၍မရတော့သည်ကိုပို၍တည်မြင်လာသည်နှင့်အမျှဂလကာနောက်ကွယ်မှကျိုးပန်းမှုများထွက်ပေါ်လာခဲ့ပါတယ်။အေယာရီမှနှစ်သက်ကူအကျိုးဆိုကတရုတ်တာမန်ကြီးချင်ဟိုင်းမှအာနာရှင်ဟောင်းများဖြစ်ကြတဲ့ဘူတန်ချွေလက်ထောက်ဖြစ်သူဘူမောင်အင်းနဲ့ဦးသိန်းစိန်တို့အားအိမ်နိုင်ရာရောက်တွားရောက်ခါတွေ့ဆုံခဲ့တယ်လို့တရုတ်တန်ယုံမှဝီချက်မှရေးသားထားခဲ့တာကိုဖော်ပြလာခဲ့ပါတယ်။၎င်းတွားရောက်တွေ့ဆုံခဲ့သူများဟာလေးစားလောက်ဆရာပုပ်ကူများမဟုတ်ကြတော့လဲမင်းအွန်လိုင်းကိုကြည့်ပြီးလေးစားလောက်ပါပြီးတယ်လို့မှတ်ယူလာပုံရှိပါတယ်။ထို့သောတွေ့ဆုံခဲ့စဉ်အတွင်းမှာမြန်မာပြည်ငြိမ်းချမ်းရေးတည်ငြိမ်ရေးအမျိုးသားယဉ်ကျေးစစ်ရေးစီးပွားရေးဖွံ့ဖြိုးပြီးမြန်မာပြည်သူတို့ရဲ့လူမှုဘဝမြန်မာလာရေးတို့ကိုဆက်လက်ထောက်ခံသွားမယ်လို့ပြောခဲ့ကြောင်းအဆိုပါသတင်းထောက်ပြန်ချက်မှာပါရှိလာခဲ့ပါတယ်။ဤဒီကိုကြည့်မိဆိုက၎င်းတို့ဆက်၍ထောက်ခံသွားမယ်ဆိုတဲ့အချက်များကိုမင်းအွန်လိုင်းမှာမိသူများစောင့်ကြည့်ပေးနိုင်မှာမဟုတ်ဆိုဒီကိုအသိပေးခဲ့ခြင်းဖြစ်မယ်လို့ယူဆနိုင်ပါတယ်။ထို့သောစောင့်ကြည့်ပေးနိုင်ဖို့ဝေးစွာမင်းအွန်လိုင်းကပင်တိုင်းရင်းသားအဖွဲ့များအားထိုးစင်များမစင်နှွဲရန်ဖြောင်းဖြားပေးဖို့၎င်းတို့ကိုပင်ပြန်၍ခါရပြောဆိုနေရပါတယ်။တိုင်းပြည်စီဝါရေးဦးမော်လာတယ်လို့ပင်မင်းအွန်လိုင်းကရုရှားသတင်းဌာနနဲ့တွေ့ဆုံစဉ်ဟာမျက်နှာပြောင်တိုက်ပြောသွားခဲ့ပေမဲ့အထင်ရှားဆုံးညှဉ်းကိန်းတစ်ခုဖြစ်တဲ့ကြံ့ဝီတန်ဖိုးဟာစံချိန်တွင်ထိုးကျလာနေပြီးဒေါ်လာလျင်4000ကျပ်ထိရောက်လာခဲ့ပြီဖြစ်ပါတယ်။အာနာမသိမ့်မီက1300ကျပ်သာရှိခဲ့ရာ
ကျဆင်းသွားခဲ့ခြင်းပဲဖြစ်ပါတယ်။နေကြကုန်တော်ရေးခင်းများဖြစ်တဲ့မူဆယ်ချင်းရွှေဟော်လွယ်ကျယ်တို့ပိတ်ထားရဆဲဖြစ်ပြီးတော့ကချင်ပြည်နယ်ရှိခံပက်တီဂိမ့်မာတာအကန့်အသတ်နဲ့ဖြတ်တန်းနေရာပြီးတရုတ်ရွံဝယ်ဟာလည်း400ခုနစ်မှ900ဆက်ရှိကြက်ထိဖြစ်လာတယ်လို့မြန်မာနောင်သတင်းမှာဖော်ပြထားပါတယ်။ထိုနေထားကိုတရုတ်မှမိများအထိတိခန့်နိုင်မည်နည်းဆိုဒီကိုစောင့်ကြည့်ရမည်သာဖြစ်
ထောက်ခံပေးသွားမိတာဖြစ်ပါတယ်။ပြီးခဲ့သည့်အပတ်တွင်ကချင်လွတ်လပ်ရေးတပ်တော်မှစစ်စခန်းများပြားဇက်တိုက်သိမ်းယူနေမှုပေါ်ဆွေးနွေးပြရစီစုကစစ်ကောင်စီဟာတရုတ်တန်တမန်အားနေပြည်တော်သို့ဖိတ်ကြားခဲ့ပါတယ်။ကချင်တပ်တော်ဟာမတ်လ9ရက်နေ့မှစပြီးတိုက်ပွဲအရှိန်မြင့်လာပြီးနောက်မှာစစ်စခန်းပေါင်း60ကျော်ကလွယ်လေးတကူသိမ်းယူနိုင်ခဲ့ပါတယ်။ထို့ပြင်နေဆက်ကုံတော်ကြီးလမ်းမကြီးနှစ်လမ်းအားလည်းထိမ့်ချုပ်လာနိုင်ခဲ့ပါတယ်။ကချင်တပ်တော်ဟာကြာသာပတိနေ့မှာလွယ်ကျယ်မျိုးရှိအစိုးရယုံဌာန22ခုကိုချိတ်ပိတ်ပြီးမြူတွင်မှနေရာယူတက်ဆွဲထားပြီးဖြစ်ပါတယ်။ယခုကဩစတြေးလျနိုင်ငံသား၏ဝန်ကြီးဟောင်း Mrs. Julie Bishop အားမြန်မာပြည်ကုလတွင်းရင်းမှုချုပ်ရဲ့အထူးတန်တမန်ဖြစ်ခန့်လိုက်ပြီးဖြစ်တယ်လို့ကုလသမဂ္ဂမှယနေ့တရားဝင်ထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်။ Mrs. Bishop ဟာနိုင်ငံသား၏ဝန်ကြီးဖြစ်2013-2018အတွင်းတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။